Minglaba, along goes in a Vietjama Chanda Jaywe, Ejanja Basil, Sudan Bivari. When you didn't name at all, Kudu Ayon, you are on, so they counsel me. Over me. When you do the same, ma, Tama Abjin so ye, Pia Tia Tanga, so they Kudu Ayon go, may unite a chain so ye.ကာမကုံအာယုံတွေပဲရှိနေတယ်စိတ်ကအဲဒီကာမကုံအာယုံတွေကိုပဲယူနေတယ်ညာရတဲ့အာယုံတွေကြားရတဲ့အတန်အာယုံတွေရှူတဲ့အနံ့အာယုံတွေစားတဲ့အရာသာအာယုံတွေထိတွေ့ကင်တွေ့နေတဲ့ဘုဒ္ဓဘာယုံအာယုံတွေအဲဒီကာမကုံအာယုံတွေကိုပဲစိတ်ကရောက်နေတယ်ကာမကုံအာယုံကလူတွေကိုခဏတာတော့ပျော်ရွှင်မှုပေးတယ်အဲ့ဒီပျော်ရွှင်မှုအနောက်ကနေပူလောင်မှုကအမြဲတမ်းကပ်ပါလာတတ်တယ်ဥပမာအဖြစ်ကိုယ်နဲ့ထိတွေ့နေတဲ့အာယုံတွေကိုနှစ်သက်သွားတော့လေလောဘဖြစ်လာပြီးလောဘကြောင့်ပူလောင်မှုထပ်ဖြစ်ပြန်ရောထိတွေ့နေတဲ့အာယုံတွေကိုမနှစ်သက်ပြန်တော့လေဒေါသဒေါမနတာတွေဖြစ်လာပြီးတော့အကုသိုလ်စိတ်တွေဖြစ်လာပြန်ရောအဲ့ဒီအာယုံတွေကိုဥပ္ပခာပြုထားနိုင်ပြီးတော့မြင်လဲမြင်ကမြကြားတော့လဲကြားကမြပဲရှူတော့လဲရှူကမြပဲအရသာသိတော့လဲသိကမြပဲထိတော့လဲထိကမြပဲနေနိုင်တဲ့အထိကြိုးစားရင်ကုသိုလ်အာယုံဖြစ်သွားတယ်အမြဲချင်းကိုမြင်အောင်ကြည့်တယ်အမှန်တရားကိုအမှန်တရားတိုင်းမြင်အောင်ကြည့်တယ်အဲ့ဒီလိုမှမကြည့်နိုင်ကြဘူးဆိုရင်ဘုန်းကြီးတို့တွေဘုရားကုံတော်လွယ်လွယ်ကူကူပေါ့ဘုရားကုံတော်လေးပွားပြီးတော့နေတာအဲ့ဒီကုံတော်လေးကိုဥမာအားဖြင့်အရဟံသာသီဖြင့်ဘုရားကုံတော်ပဲစိတ်ထဲမှာထုံနေအောင်လို့တခြားအယုံဝင်မလာအောင်လို့ကုသိုလ်အယုံယူထားလိုက်တယ်မဟုတ်ရင်စိတ်ကအဲ့ဒီကာမကောအာယုံတွေဘက်ကိုပဲရောက်သွားတယ်အဲ့တော့ကိုယ်ကကိုယ်ကိုမပူလောင်စေသောအာယုံကိုယူတတ်အပူလောင်စေသောအာယုံကတော့ဖရာအာယုံယူပြီးတော့ဖရာကုံတော်ဘွားနေတာတရားအာယုံယူပြီးတော့တရားကိုဆင်ခြင်နေတာတရားဆင်ခြင်နေဆိုတာကတော့ယုတ်ကိုယုတ်မှန်သိနေတာအဲ့ယုတ်ကမမြဲတာကိုသိနေတာအဲ့တော့ဒီယုတ်တွေရဲ့အကြောင်းတရားကိုသိနေတာမြတ်စွာဘုရားရှင်ကတော့အာဟာရသမှုတရားရူပသမှုတရားလို့ခေါ်တော်မူတယ်။အာဟာရတည်းကတော့အကြောင်းအကြောင်းယုတ်ဖြစ်တယ်။နောက်ယုတ်ကိုဖြစ်တဲ့အကြောင်းကိုဆင်ခြင်ပြီးတော့နေတော့ကုသိုလ်အာယုံပဲ။အာဟာရနေရောတာရူပနေရောတော့ဆိုတော့ဒီအာဟာရချုပ်ရင်ယုတ်ချုပ်တယ်။ဒါကတော့တာမန်သူတွေနားလည်ဖို့ခတ်တာပေါ့။အားလည်းဘုခတ်တော်လည်းပဲတရားဆင်ခြင်တဲ့သူတွေကြတော့အဲ့ဒီအကြောင်းတရားချုပ်ရင်ဒီအကျိုးတရားချုပ်တတ်တာပါလားဆင်းရဲတရားချုပ်တတ်တာပါလားဆင်းရဲတရားချုပ်စေဖို့ရာအတွက်ကုသတ္တမှာပေါ်လာတဲ့ကိလေသာတွေကိုဆင်းရဲဖို့ဖြစ်စေတဲ့အကြောင်းဖြစ်တဲ့ကိလေသာတွေကိုဖြစ်မလာအောင်ရပ်သွားအောင်မှန်သောနိလန်နဲ့ချင့်ချနေရမှာပါလားလို့ဆင်ခြင်မှန်သောအမြင်မှန်သောအတွေ့မှန်သောအာထုံမှုမှန်သောအောင်းမဲမှုမှန်သောတည်ကြည်မှုတွေနဲ့ကိုယ့်ကိုယ်ကိုပြန်ပြီးတော့တဲ့မှတ်ယူတယ်ကုသိုလ်အာယုံဘက်ကိုရောက်အောင်ယူတယ်အဖြစ်သဘောတွေအပြတ်သဘောတွေဒါတွေကိုဆင်ခြင်ပြီးတော့တန်ဝေကရအောင်နေတယ်ပြီးတော့စက္ကန့်နဲ့အမျှကုသိုလ်သာဖြစ်နေဖို့ကြိုးစားတယ်မှန်သောအာထုံမှုတွေပေါ့ကုသိုလ်တွေပဲဖြစ်ပါစေအာဟုသူတွေမဖြစ်ပါစေနဲ့မဖြစ်သေးတဲ့အာဟုသူတွေမဖြစ်ပါစေနဲ့ဖြစ်ပြတဲ့အာဟုသူတွေကိုလည်းပယ်နိုင်ပါစေဘလို့ပယ်လဲတရားအတိသိပေးလိုက်တဲ့အချိန်ပယ်နိုင်တယ်ကုသိုလ်အာယုံယူတဲ့အချိန်ပယ်နိုင်တယ်သူကအဲ့ဒီလိုအာဟုသူကိုပယ်ဖို့ကြိုးစားတယ်ကုသိုလ်ဆိုလည်းမဖြစ်သေးတဲ့ကုသိုလ်တွေဆိုရင်ဖြစ်လာပါစေဖြစ်ပြတဲ့ကုသိုလ်ဆိုရင်ပို့ပြီးတော့ပွားလာပါစေလို့အမှန်တော့အာထုံမှုနဲ့နေတာ
တခြားကိုယ်ကိုအကုသို့ဖြစ်စေမဲ့အာယုံဆိုဘာကောင်းမှမယူဝင်လာရင်ချက်ချင်းပြန်နိုင်အောင်ကြိုးစားတယ်ပြန်ပါအာယုံအဲ့ဒီအာယုံတစ်ခုခုကြောင့်ကောင်းတဲ့အာယုံကြောင့်လည်းပဲတမတ်စိတ်တွေဖြစ်မလာအောင်မကောင်းတဲ့အာယုံတွေ့ပြီးတော့လဲဒေါသဖြစ်မလာအောင်ကိုယ်ဘာသာကိုယ်ပဲတတိနေနေတယ်အဲ့တော့တတိတစ်လုံးကအရင်အရေးကြီးတယ်အဲ့တတိနေနေတဲ့အခါကျတော့ ပဝင်းကျင်ကိုပြန်တုံ့ပြန်တဲ့နေရာမှာအကုသို့တုံ့ပြန်နေနဲ့မတုံ့ပြန်တော့တတိကောင်းနေတယ်ကိုယ်စိတ်ထဲမှာတတ်မှတ်သွားတာလားပြမချင်စိတ်ပေါက်တာလားမာနဖြစ်သွားတာလားသို့မဟုတ်တရားစိတ်ဖြစ်သွားတာလားပညာနဲ့စင်ကြင်မိွေပညာဖြစ်လာတာလားအဲ့ဒီလိုမျိုးတွေသိနေတော့သူကမကောင်းတာကိုမဖြစ်စေအောင်ကောင်းတဲ့ကုသို့ သဘောတရားလေးတွေပဲပေါ်နေအောင်တတိကောင်းကောင်းနဲ့ကိုကိုကိုစောင့်ရှောက်တယ်ကိုကိုကိုတတိနဲ့ကောင်းကောင်းစောင့်ရှောက်နိုင်တဲ့သူကကုသိုလ်အာယုံတွေပဲယူနေလို့ရတယ်ပူလောင်တဲ့ဘက်ရှိရင်သူအေးတဲ့ဘက်ကိုချစ်ချင်းပြောင်းပြီးယူနိုင်တယ်ဟူလောလောဆယ်ပြဿနာနဲ့ရင်ဆိုင်နေရရင်တော့ခုံတော့ပွားပြီးတော့ကုသိုလ်အာယုံပြောင်းယူထားတယ်ဖြည့်ရှင်းရမယ့်ကိစ္စသည်ဖြည့်ရှင်းရမှာပဲ ကျုံရမယ့်ကိစ္စသည်ကျုံရမှာပဲရှောင်လွယ်လို့မရဘူးရှောင်လွယ်လို့မရတာကိုသူကအကုသိုလ်နည်းနဲ့ရင်ဆိုင်မလားကုသိုလ်နည်းနဲ့ရင်ဆိုင်မလားကိုကိုကိုတည်တယ်အကုသိုလ်အဖြစ်မခံခြင်းဘူးကုသိုလ်နည်းနဲ့ပဲရင်ဆိုင်မယ်ဖြည့်ရှင်းလို့တာဖြည့်ရှင်းနေပြီမဲ့စိတ်ထဲကကုသိုလ်စိတ်အပြတ်မခံဘူးအဲ့တော့ခုံတော်တောက်လျှောက်ပွားပြီးတော့ရင်ဆိုင်တယ် ကုံတော်ထပ်ပို့ပြီးတော့မေတ္တာထားနိုင်ရင်ကိုယ်နဲ့ရင်ဆိုင်နေတာရန်သူဖြစ်နေရင်တော့အဲ့ဒီရန်သူကိုမေတ္တာစိတ်အပြည့်ထားပြီးတော့ရင်ဆိုင်နေအေးချမ်းပါစေသူအေးချမ်းပါစေအခုပူလောင်နေတဲ့ကိုယ်ကိုမကျင်မနှက်ဖြစ်ပြီးတော့ထိမနိုင်သိမရဖြစ်နေတဲ့သူကိုအေးသွားပါစေခတ်တယ်ရောင်းပွားမယ်ရောင်းပွားလိုက်တော့ကုသိုလ်အာယုံဖြစ်သွားတယ်မြင်ရတဲ့အာယုံကဒေါသထွက်စရာအာယုံ ဒါပေမဲ့သူကတော်တော်မထွက်သူမြတ်တာစိတ်မပြတ်ဘူးအေးချမ်းသွားပါစေသူပူလောင်နေတာနဲ့ငြိမ့်သွားပါစေအဲ့လိုမျိုးလေးဆိုတော့ကိုကို့မှာအကုသို့မဖြစ်ဘူးအကုသို့မဖြစ်တဲ့သူကဘေးမသိမ့်ဘူးပေါ့ကျုံရမယ့်အရာတွေကိုကျုံရမှာပဲလို့ဘုန်းကြီးပြောထားပြီးသားရှောင်လို့မရတဲ့ကိစ္စတွေအတွက်ကြောင့်ကြဆိုင်ပြီးတော့ပူလောင်နေစရာမလိုရင်ဆိုင်နေတွေအများကြီးရှိတယ် စကမလကုသိုလ်နဲ့နေနိုင်အောင်ကြိုးစားနေတာပေါ့နေမှလည်းဖြစ်မယ်အဲ့ဒီလိုမနေလို့ရှင်ဒီအကုသိုလ်စိတ်တွေနဲ့ပူလောင်နေရတာဟာလူဘဝရတာတောင်မှလူဘဝရဲ့အရာတာကိုမခံစားရတဲ့သူဖြစ်သွားလိမ့်မယ်လူဘဝရောက်လာတာကုသိုလ်လုပ်ဖို့ရောက်လာတာအကုသိုလ်တွေလုပ်ဖို့ရောက်လာတာမဟုတ်ဘူးလို့ကိုယ့်ကိုအမြဲတမ်းတတိပေးအကုသိုလ်တွေယူသွားတဲ့အခါကျတော့ ရင်စားဖြစ်တဲ့လူဘဝတောင်ပြန်မရနိုင်ဖြစ်သွားနိုင်တယ်အမျက်ဖြစ်တဲ့နတ်ချမ်းသာနိဗ္ဗာန်ချမ်းသာပြမချမ်းသာနတ်ချမ်းသာပြမချမ်းသာနိဗ္ဗာန်ချမ်းသာစတဲ့ချမ်းသာအမျက်တွေကိုမရရင်နေပစေအောင်လူဆိုတဲ့ရင်စားအရင်ကိုတောင်ပြန်မရပဲနဲ့ဆုံးရှုံးသွားလိမ့်မယ်အဲ့တော့လူဖြစ်ခြင်းရင်လူနဲ့လူဖြစ်ထိုက်တဲ့ သီလသမารီပညာသမဟုတ်ဌာနသီလဘာဝနာကုသိုလ်ရှိမှထိုက်တန်တဲ့အရင်အနည်းရှိမှထိုက်တန်တဲ့ပစ္စည်းကိုရတာ哦ဒီလိုဆိုတော့လူချမ်းသာလိုခြင်းရင်လူချမ်းသာကိုရစေတဲ့အကျင့်သီလရှိရမယ်နတ်ချမ်းသာကိုလိုခြင်းရင်နတ်ချမ်းသာကိုရစေတဲ့အကျင့်သီလရှိရမယ်ပြမချမ်းသာကိုလိုခြင်းရင်ပြမချမ်းသာကိုရစေမယ် အကျင့်သီလရှိရမယ်။နိဗ္ဗာန်ချမ်းသာကိုလိုချင်ရတော့နိဗ္ဗာန်နဲ့ထိုက်တန်သောကိုကျင့်သီလအကျင့်တရားတွေရှိရမယ်။အဲ့တော့ဒါဟာတဘာဝအကြဆုံးသောအကြောင်းနဲ့အကျိုးဆက်ဆက်မှုပဲ။ဒီလိုဆိုတော့ဘာတွေလုံးမိနေတယ်လဲကိုကိုကိုဆင်ခြင်ပြီးတော့အကုသိုလ်အာယုံတွေယူနေတာမျိုးမဖြစ်စေဖို့တတိထားရမယ်။အမှန်ကုသိုလ်အာယုံယူတဲ့အချိန်ကအခုယူအခုအေးတာ တရားမှာအာကာလိကကုံတော်ရှိတယ်အခုနှလုံးသွင်းရင်အခုအေးသွားတာ
အခုအကုသို့နှလုံးသွင်းပေးနဲ့အကုသို့နှလုံးသွင်းရင်တော့အခုအကုသို့နှလုံးသွင်းဆိုအာယုန်ဤတော်မနတိကာရဖြစ်မဲ့ဆိုရင်အခုပူလောင်ပါပဲတင့်တယ်ဆိုတာနှလုံးသွင်းပြီးတော့ယောနိတော်မနတိကာရရှိတဲ့သူတွေကအာယုန်တွေနဲ့ပတ်သက်ပြီးတော့အဆိုးမတုံ့ပြန်ဘူးဒါတော့သူတို့မှာကကုသို့ဖြစ်ဖို့များတယ်ကုသို့ဖြစ်ဖို့များတဲ့သူဖြစ်အောင်ကြိုးစားပါကုသို့အာယုန်ယူနိုင်တဲ့သူဖြစ်အောင်ကြိုးစားပါကိုကိုက